มาล่ะวะมาเดี๋ยวไม่ได้อ่ะกูมาอยากเดี๋ยวว่าเจ๊ยังซอลงมั้ยอะไรอีตอทีก็เนาะมาล่ะวะมาเฮ้ยมาล่ะวะมาเดี๋ยวมาล่ะวะมาเดี๋ยวกูไม่ได้วะเลยเนาะบอดี้ บอดี้บอดี้มาล่ะวะมาเดี๋ยวมาล่ะวะมาเดี๋ยวกูไม่ได้วะเลยเนาะบอดี้บอดี้มาล่ะวะมาเดี๋ยวกูไม่ได้วะเลยเนาะ เฮ้ยเอาดูเอาดูนะเอาดูนี่นะเอาดูนี่นะเลยลูกเฮ้ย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 เฮ
Ciao. Gua mana? Tahu lah lo. Gua mana? Pasti gua mah. Kau jangan tahu lah kamu. Kau jangan tahu lah macam. Iya. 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 ไปแล้ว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 ไปแล้
6 ปีกว่ามาวิดาวิครับก้องเลยอ่ะมีหวายเนาะโจจะมาเลยอ๋อแกมีหวายครับเราได้ยายขึ้นเซลุยายคือมาหมดแล้วก็ช่องเราอยู่ทําอะไรเตเล่ปิลุยายเลยนะโคชูยายมาที่6ปีกว่าป่าวอ่ะมาไปได้เดี๋ยวมันไหนๆไอ้นักเต้นผมมีลูกก็นี่เมเนี่ยตะโจเนี่ยเดียวตัวเต้นอยู่ก็โหมาติชาก็ไหนยะ25บาทไม่รู้กูไม่เคยเนี่ยกูนี่พี่เนาะนี่มีไอ้มาแล้วแล้วบ่ทําพี่ดูทําพี่มาทําพี่มาทําได้แล้วพี่ไอ้ยายเร็วเข้าล่ะเอ้ยแล้วอยู่นูอ่ะอยู่ได้มันมีอู้อ่ะเนาะได้มาเลยนูเนี่ยเลยนูเอ้ยมานูอ่ะไปนูเนี่ยนูน่ะ6ไหนแล้วเนี่ยนูเนี่ยเ
ကနိုင်ပြီ။ဘယ်ရောက်ပါလဲ။ပြောပါမယ်။ဒီတော့ပါ။ဒီတော့ပါ။ရန်ကုန်ကစိတ်ကြက်တွေပါခင်ဗျာ။ဟိုမှာလေး။အမင်းနဲ့လေးရောက်နေကိုလည်းကြီးရောက်နေ။အားကြောလာတာဒီ။အဖတ်လို့လုပ်နေတာ။ရန်ကုန်2 5 ပါ2 5ပါပေါက်တာမင်းသားလေးတာဘာလို့လဲဘယ်လိုကတ်ဆူလို့နော်ဟုတ်ကဲ့ဦးနာမနေတဲ့ခြေတော်ကိုပို့ရလာပါလားရပြီဘာမလုပ်ရတော့ဘာမလုပ်ရတော့ဝေးဘာ fight 2ပါ fight 2ပါ fight 2ပါဘလာတာလည်းမထင်ရတယ်မကန်တာဆိုတော့ရက်ဆက်တယ်ဟုတ်ပါဘူးဘာတော့ရလို့ဒီပြည်နယ်ကအဲ့ဒီကမြေဦးရေဟုတ်လားဗျာအကွက်သိမိတာပဲဟုတ်လေအကွက်သိမိတာပဲကျော်လေးကကြာပါဘူးဘတ်2 5ပါဗျာဒီကမီးနာလေးကျုပ်ကျော်လေးကဘာလဲလို့ကြည့်တာဘယ်လိုကာတာမဟုတ်ဘူးတောင်းကြအောင်ပါလားကြာမယ်ဘာလဲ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 ဟမ်တော့မလိုက်ရောမြောက်ကဲဟုတ်ပါပြီဗျာဖိုက်ခေါ်ပြီးတော့ပေါက်သွားတဲ့နမေကြီးကျင်လို့အတိုင်းပဲတော့6ပြေဝဲတော့ပိုက်ထောက်ကြီးကြာသေးတယ်ရှိဘူးဟောအေးရကြော်ရေးပါပြီလေဒီပွားလေးသူ့ဘက်ကကဲဟုတ်ပါဘူးအမမ7 2ပါဗျာနော်ပလာတာမကန်နိုင်ဘူးထင်ပြီးတော့ဆော့ကြတာဗျာနော်ကဲမိုးရေရောချပြလိုက်ပါမိုးရေပွဲပြတာပဲနော်ဒီဘွဲကတော့ပလာတာမကန်နိုင်ဘူးထင်ပြီးတော့ဆော့တာဗျာနော်ကျတော့ပါပြီ။မ72ပါ။ဟဲ့82ပါရ။82ပါ။တော့မကြောက်ဘူး။နမဲကြီးချင်းချန်ပန်နမဲကြီးတာ။နော်6ပေကွယ်တော့စားပေပေါက်တယ်လို့။ဘယ်မှာပါလဲ။ဘုန်းတော်ကဘောကြီးပဲပဲရှင်း။တော့မှရုပ်ခိုးပြီးလားအစ်စွကြပဲဝင်လား။အားရနာ။ကိုရမနိုင်တော့ဘူးလို့ပညာတို့တရားသေးကြီးယူလာကြတယ်။82ပါ။တို့ရဲ့ရာသမွေကရှိတော့ရှိတယ်ဗျာနော်။ไปคนบีเตไดอยู่6ปีกว่าลูกเฮ้ยอ่ะไปคนบีเตไดอยู่ตะจูอ่ะมาแล้วล่ะคุณอาทิตย์เนี่ยมาป่ะเนี่ยแล้วไดมาก็เต็มนะฮะเล็ดดูป่ะมันเล็ดดูป่ะนำเมจีเนี่ยแจมนำเมจีอ่ะลูก6ปีกว่า3ปี9ล้านๆปอกเลยဟုတ်တယ်ကဲကျန်းနေကန်တာမဟုတ်ဖျားနေကန်ပါဂျမရီယာလီကဲပရန်ကျဲမကြီးတော့လောက်တော့လို့စတော့ပရန်ကျဲမကြီးတော့စတော့အေးမပရန်စဆော့ယူနော်ကိုကြီးကလားအေးမာတာလေးဗျာဒီကိုမင်းကုန်တာမဟုတ်ဘူးလက်တရွာလုံးကုန်တာလို့လာတာ6ပြွယ်ကဲတာတခါမမြင်ဘူးလို့ဒီလိုတော့ဒီလိုထဲမှာဒီလိုကျန်လာရဲ့ချောင်းပဲကောင်းကဲနေပါဘုရားနဲ့ပါရမောင်းနဲ့ဘုရားဒီပေါ်နေဒီပေါ်ပါလေကျွန်တော်ရောမင်းတို့ရောအေးထောက်လာနော်အေးငါတို့ဒီနေ့လည်းတိုင်ချဲတရားတော့မကတော့2တန်းပါဗျာနော်2လက်ပါ2လက်ပါဘုရားဝီလာတယ်ဘုရားဘုရားရှိမှာကျတ်လက်2ပါမလက်2ပါအဲ့ဦးမောင်ကြီးရှင်းနေတယ်နော်အားကြိုက်ချင်တယ်ပါတယ်ဗျာ3လက်ပါနော်
ဒီလက်မှာပေါ့ဒီလက်အခုတမတော်ဒီလက်မှာတော့ဒီလက်အခုတမတော်ဒီလက်ဆက်လို့တက်ပါဟုတ်ကဲ့ပါတယ်ဆက်ပြီးသေးပါလေဒေဟုတ်ပါဒေဟုတ်ပါဟုတ်ကဲ့ကျွန်တော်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 က
လာတယ်ဘိုင်အကဘုန်းတစ်ထောက်လာလဲ900လာတယ်အားဘုန်းတစ်ထောက်လာတယ်သူကငါညီမကိုလဲလိုက်ပြန်အောင်ဟာကျွန်တော်ကလားနှစ်ထောင်လုံးတော့နှစ်ထောင်လုံးကျွန်တော်ကလက်3ပါရှေ့ရပါတဲ့လက်3ပါ3ပါတယ်ကျွန်တော်ဟာလက်3ပါလက်3ပါတယ်ကျွန်တော်ဟာလက်3ပါတယ်ကွာလာဘောကြည့်ပါဦးကွာဆုံးမရဘာထားလဲတလလောက်ထားလိုက်ဒီရောက်ဖိုးလက်ပါမဖိုးတက်ပါဖိုးလက်ပါလက်ဖိုးပါအားမဲ့မာရပါလေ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 ဟုတ်တယ်ဝေမာတူရလုံးပါနော်တူရလုံးကလူများကြီးပေါ့ကျေနပ်ပြန်နေတယ်နော်ဒီမလာပါဘူးပြန်ပြန်ပြန်ဘယ်လိုရလဲဒီအဖြစ်ခင်ဗျာမကွင်းကြီးကနေကိုပြပါဘာသာချင်းပါလေဒါပဲချိန်မမတ်တာမတ်တာဘယ်လိုပါဗျာလဲကွာအဲ့ချိန်မလူပြနေရမလို့ဘောပါဗျာနော်အဲဒီနေတော့ဘိုးလဲပဲမှာဘိုးကမှာမတိအောင်ဟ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 ာအဲ့လိုမှမဲအဲ့လိုလည်းလုံးလိုက်ရင်လေငါလုံးပါတယ်အဲ့ဒီတော့ဒီကတော့မလို့လေငါဖင်ညက်မှာပဲကြောက်တာငါလုံးပါတယ်အဲ့ဒီမှာငက်တယ်အဲ့လေမ4 11မှာ11မှာနော်ပါ11ဖို့ပါ11ဖို့ပါချင်း11ဖို့ပါဒီအလုံးကလူတန်းကြသည်မဖို့11မှာဖို့11မှာဘုနေပဲပါလဲဘုဒီကူတာပါ11ဖို့ပါအဲ့ရတော့ဘာလဲ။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 ဟုတ်တယ်ကွာရေမတိအောင်ဟာမတိအောင်ပဏ္ဏမိပါပါယူပါတော့ပဏ္ဏကသာယူရနော်ဘာသာမကြောက်မတ်တော့ရရနော်မတ်တော့ဘယ်လောက်လဲကွေကဲဆက်လာပါနော်ဒီနေ့တက်ရရနော်မောင်ဆစ်လဲပဲမှာမောင်မောင်လာရမဆစ်လဲပဲပါထုတ်ကမထွက်ခဲ့ဘိုးယောကတန်းလို့ရတယ်ကွာခုနကမင်းစားပြရမယ်ဒီမှာမှာရနော်ဘာလဲကွာတူကြီးရှိပါတယ်ကွာရောက်နေရောက်ပြီးတော့
နေရာယူပါဦးပြန်လို့ပွားကဲပရမီပါရေရတာမာရာဘီ7 11မှာတော့ပရန်ပြေးနေတက်လာပြန်နော်7ကျော်ခရားလည်းမကန်နိုင်တော့မာ7 11ပါဗျာနော်ကဲပလာတာတော့နည်းနည်းလေးသိမကန်နိုင်တာတွေ့ရတယ်ဗျာနော်ကဲမကန်နိုင်ကြတော့အဲ့ဒီတက်လုံးပိုင်းကျတော့ထူထားတာလေးပြန်နိုင်ပါပြီပလာလို့ပွဲပြီးတော့ပါလို့လေးကြီးနော်နော်11 7မှာ11 7မှာနော်ကဲအကားလားပစံညှုနေကြနော်ပြလဲ7000တော့5000နဲ့6000ပါနော်အောက်6000ကပြရမှာ4000 7000ဟုတ်တယ်ကဲကြာကြည့်ကြည့်ပါရအောင်ရောင်းနေပါပြီနော်ကိုမေးမေးနေတာကြာကြည့်ရပါရပိုင်ပြင်6ပြေခွဲပါကဲကြည့်ကြရောက်နေကြနော်ဒီပွဲနေပြီးတော့ဒါမတန်ကျင်ပါဆေးဝဲစားနေပါလေဗကကြည့်ရောက်နေပါပြီမ11 7ပါအစိုးရောပလန်းနေတော့7 11ပါကဲရေးရှိတာအဲ့လိုမျိုးချိန်ထားနိုင်တယ်နော်ပထမနိုင်ပါ့မများပြန်နော်ပြီးပါပြီ။ဟာ။ဒါကြီးကဘာလို့အချိန်ပေးတာ။ကျမလည်းပြောရမယ်။ဟာ။ဒါကြောင့်ကြည့်ခွနဲ့။11 7မှာကိုမင်းတွေကိုကြည့်ပါဦးလို့။အဲ့ဒီလိုလား။7 11 7 11မှာ။11 7ကိုနေကိုယူရအောင်ဝါချိတ်လို့ရရတော့တူပြီးသွားပြီအမတော်12 7ဖြစ်သွားပြီနော်တော့ပါတော့10သွားတယ်ဗျာနော်အတူကဆယ်ရတော့ထိလာတာခြေတော့ကိုကိုနန်းနန်းကတော့နည်းနည်းကြည့်ရကနာမငင်ဘူးပြဘယ်နည်းရလဲဒီလိုလေးရကြအတူရကြပါဗျမ7တွဲပါမန်နဲ့ဆယ်မင်းလည်းတွေ့ပါ။ဟာ။ကောင်းပါတယ်ပတရာ။အမတော်8တွဲဖြစ်သွားပြီပဲနော်။8တွဲပါနော်ပတရာမေဂျာလေးကိုရောက်သွားတာပဲနော်။ပတရာမေဂျာလေးကိုရောက်သွားတာပဲနော်။တွဲ8ပါ။မတွဲ8ပါ။ဟုတ်တယ်နိုင်နိုင်နဲ့။ပြောင်းဝင်ပြန်နိုင်တော့ပါလေဝင်ရင်နော်ဟုတ်ဟုတ်အိပ်ပါတက်ပါလေရခုနောက်လေးငငယ်မျိုးလိုက်မကောင်ဟုတ်အိပ်ပါရံမီးရပြအဲရာကျော်ဝင်ချက်တော်လေးတော်တော်ဟုတ်ဟဲ့အေးဟုတ်ပါမအေးဟုတ်ပါအေးရေရေဟုတ်ကောရုပ်တော်ပြလိုက်ပါကျန်ပြီကျွန်တော်ဟာလို့မဟုတ်ဘူးကျွန်တော်ဟာလို့ကိုနေရသေးဟိုကျွန်တော်ဟာနေများတယ်ဟိုကျွန်တော်ဟာတယ်မဟုတ်ဘူးကျွန်တော်ဘေးကြီးယူလာတာမင်းဟာလေးကဆောက်ဘုံဝင်ကြီးဘယ်မှာခါလဲဘုံကတိုက်ဆောက်လို့ရှိတယ်ဟုတ်လားကဲရမှာဒါဘလောက်လဲဟုတ်တော့ကြောက်ဟုတ်ပါရဲ့
ဟုတ်ရုံလက်ဒီကောင်ကြီးကဥမာရုပ်ကန်နေရဟဲ့ပြေးတယ်မြို့မှာရုပ်ပြီးပါရယ်ဟုတ်ပါဘူးဟုတ်8ပါရောက်တယ်ပါပတ်စံဘုန်းတော်ကတော့ဘုန်းတော်ကဆက်ချင်းပါလားနော်ဒါကဘယ်လိုလဲလက်လားဆက်ချက်ဘုန်းတော်ကပြောရေးအဲအမှားတော့ အဲ့မှန်လားမှန်ပါပြီဟိုရေးလာခဲ့ပါလားအနေနဲ့ဒီလိုရပေးဦးလားမပြောရအောင်လားဘယ်ပါတော့တာမဆက်ဘူးခွန်းစောက်လေးအဲ့တော့ဘာလဲကလည်းပြီးလားပြည့်နေပါတော့ point 8 ပါဟမ်လဲမှာပါဘယ်လိုလဲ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 ဘယ
ရတယ်တကယ်တမ်းကြတာအဖေတို့ကတော့မလုပ်ရဘူးရှင်းပါဦးနေကြတယ်ငါတို့ကတော့တက်ချင်ကြတယ်ကျွန်မလည်းဒီနေ့တော့ဟိုးဟိုးတကယ်ပြေမလို့တော့ဒါရက်ကတော့ကံကြတယ်ကျွန်တော်လည်းကျွန်တော်လည်းနေကြတယ်နော်ကျွန်တော်ကြာနေတယ်နော်ကျွန်တော်လည်းကျွန်တော်လည်းကျွန်တော်မတိအောင်ဟာမတိအောင်ဟာငယ်ပြီးဆုံးသွားပါပြီเนาะ15မှတ်5မှတ်နဲ့ဟာဒီလိုနိုင်ရရှိသွားပြီเนาะတေဝဲစပါတော့ပြီเนาะကျန်တဲ့တေဝဲစပါတော့ပြီเนาะကဲပူအောင်မော်တော့အသိဒီကမေ့ပြဖြစ်တဲ့အပီကိုတော့မှာเนาะဘောလုံးပွဲကာစီနိုစလော့ကိန်းများအဆုံးဆော့လို့ရတာဗျာအဲ့ဒါရဒီကောနှစ်ပွဲဦးတော့ပြီဒီတိုင်းနှစ်ပွဲဆော့ပြီဒီမှာအားလုံးပဲကျေးဇူးများကြပါတယ်